င်္ဂလာပါပတ်စဉ်တင်ဆက်နေကြ ARD Deadline အစီအစဉ်မှာကြိုဆိုပါရစေ။ဒီတစ်ပတ်ဆွေးနွေးမယ့်အကြောင်းအရာကတော့ပြီးခဲ့တဲ့လပိုင်းအတွင်းကမွန်ပြည်နယ်တထုံမြို့နယ်အလန်တရာနယ်မြေအတွင်းမှာဖြစ်သွားခဲ့တဲ့ခွန်တန်ခေါ်ဇလိုက်စုသူရဲ့လိင်မိုင်းဆိုင်ရာအမျက်ထုတ်မှုကိုခံရတဲ့ main ကလေးငယ်လေးရဲ့ကိစ္စဖြစ်ပါရဲ့ရှင်။ဒီကိစ္စမှာတော့သူ့ရဲ့ပေါ့နော်ကာယကံရှင် main ကလေးရဲ့ဖခင်ဖြစ်သူကစပြီးတိုင်ကြားရနေစပြီးတော့လူမှုကွန်ရက်မီဒီယာတွေမှာရောအာဏာပိုင်နဲ့အဆင့်အထိပါဒီကိစ္စဖြစ်သွားခဲ့တာပါခွန်တန်ဟာဆိုလို့ရှိရင်လန်ဒီယာနယ်မြေကိုရောက်ရှိခဲ့ပြီးတော့2014ခုနှစ်2016ခုနှစ်အတွင်းမှာသူ့ရဲ့လိင်မိုင်းဆိုင်ရာအမျက်ထုတ်မှုကိုခံရတဲ့မိန်းကလေးဟာ6ဦးထပ်မင်းနဲ့ရှိနေတယ်ဆိုပြီးတော့ဒေသခံတွေရဲ့အပြောအရရောအာဏာပိုင်နေစီရောသိရပါတယ်ရှင်ဒီလိုကိစ္စတွေဟာလန်ဒီယာနယ်မြေတစ်ခုတည်းမှာဖြစ်နေတာမဟုတ်ပါဘူးမြန်မာနိုင်ငံကဒီနယ်ပယ်အသီးသီးမှာလည်းဒီလိုကိစ္စတွေကဖြစ်ပွားနေရတယ်ရှိပါတယ်ဒီကိစ္စတွေအပေါ်မှာသုံးသပ်ပေးဖို့အတွက်ကျွန်တော်တို့ဖိတ်ခေါ်ထားတာကတော့ Rainfall Gender Study Organization ကဘုတ်တော်ဒါရိုက်တာမတ်ပြိုလက်ဟန်နဲ့ AR သတင်းဌာနအကြီးတန်းသတင်းတော့ကိုကျော်ဖြစ်ပါတယ်ကျမကတော့မစ်စ်ပိုင်းပါဟုတ်ကဲ့ဟိုကတော့ဒီအလန်တရားနယ်မြေမှာဖြစ်သွားခဲ့တဲ့ဒီခွန်တန်ရဲ့ပေါ့နော်ဒီကိစ္စကနေပြီးတော့အစားပြုပြီးတော့ဒီမျိုးသမီးငယ်လေးတွေကသူတို့ရဲ့ဘာသာရေးယုံကြည်မှုပေါ့နော်အဲ့လိုအပိုင်းနေပြီးတော့ဒေသခံတွေရဲ့ဒီဘာသာရေးယုံကြည်မှုလွန်ခဲ့တဲ့အပိုင်းနေရနေစားပြီးတော့ဒီလိင်မိုင်းဆိုင်ရာအမျက်ထုတ်ခံရတယ်ဆိုပြီးတော့ဒီကိစ္စလေးတွေရှိခဲ့တယ်ပေါ့ဒီလိုကိစ္စတွေကဒီပေါ့နော်ဒီအလန်တရားနယ်မြေအတွင်းမှာနေမှောက်ဖိုင်နေမြန်မာနိုင်ငံတကွမ်းမှာပေါ့နော်ဘလောက်တောင်ရှိနိုင်နေရှိနေနိုင်နေလို့အကိုသုံးသပ်မလဲရှင်ကျွန်တော်တို့တရင်နေရေးဖို့အတွက်ဒီလိုက်ပြီးစုံစမ်းတဲ့အခါကျတော့ဒီကဘယ်လောက်ဒီမှာတည်းပဲလားဘယ်နေရာဘယ်လောက်ထိပြန့်နှံ့နေတာလဲဆိုတာမျိုးပေါ့နော်ဒါနဲ့ပတ်သက်ပြီးတော့မှတ်တမ်းပြုစုထားတဲ့အမျိုးသမီးဖွဲ့စည်းတွေနဲ့ကျွန်တော်ဆက်သွယ်စုံစမ်းတယ်စုံစမ်းတဲ့အခါမှာဘာတွေတွေ့ရလဲဆိုတော့ခွန်တန်ကတော့သိတယ်မလားအရန်ကိုနာမည်ကြီးွားတဲ့ကိစ္စတစ်ခုဖြစ်လို့တာအရန်ဟိုလေးတကြော်ကြော်ဖြစ်သွားတာအဲ့လိုမျိုးမကြော်ဘဲနဲ့မှတိမ်မြုပ်နေပြီးတော့မှဖြစ်နေတဲ့အမှုတွေအများကြီးရှိတယ်။ဒါဒီမှာရှိတဲ့ဘာသာတိုင်းထဲမှာကိုဖြစ်နေတယ်။အဲ့ဒါအဓိကတော့ဒီဘာသာရေးဆရာတွေနဲ့ကိုယုံကြည်မှုဒီဘာသာရေးယူသဲမှုတွေပေါ့နော်။အဲ့ဒါတွေနဲ့ပတ်သက်ပြီးတော့မှဖြစ်နေကြတာ။တချို့ဆိုရင်ကိုဝင်ရခါကြမှဒီဟိုတရားမပေါ်အောင်အမျိုးသမီးတွေဟိုပို့ဒီပို့မိသားစုတွေကအဲ့လိုမျိုးလုပ်ခဲ့တာရှိရယ်။ဒါမြန်မာပြည်အလဲပိုင်းနေလို့ဒေတာတွေမှာရှိရယ်။တောင်တန်းဒေတာတွေလို့မှဒီဘာသာရေးနဲ့ပတ်သက်ပြီးတော့မှဒီလိုဖြစ်နေတဲ့အဖြစ်အပျက်တွေကအများကြီးရှိရယ်။ဒီတစ်ခုတည်းမဟုတ်ဘူးပေါ့နော်။ဟောပါတော့မတ်ပြိုးလန့်ဟာဒီကိစ္စပေါ်မှာပေါ့နော်။ဒီဘာသာရေးပို့သူတို့ယုံကြည်ကြရယ်။သူတို့အဲ့ပေါ်မှာသူတို့အများထောက်ခံရတယ်။တချို့ကလည်းသူတို့အများထောက်ခံရမှန်းမသိဘူး။မသိဘဲနဲ့ဆက်ပြီးတော့ယုံကြည်ကြရယ်၊ကိုးကွယ်ကြရယ်။တချို့ကသူတို့အများထောက်ခံနေရမှန်းသိရနဲ့တန်းလန့်နေတော့မှသူတို့ကဆက်ပြီးတော့ဒီထဲပဲဆက်ပြီးတိုးဝင်နေရပေါ့နော်။အဲ့တော့ဒီလိုမျိုးဖြစ်နေတဲ့ကိစ္စပေါ်မှာရောပေါ့နော်။ဘလိုမျိုးဘဟုသုတတွေပေးတင်လဲပေါ့။အဲ့ဒါရောဟုတ်ကဲ့ဘဟုသုတပေးတာမပြောခင်ပေါ့နော်။ကျွန်တော်တို့2016ခုနှစ်ကဆိုလို့ရှိရင်ကျွန်တော်တို့တနိုင်ငံလုံးအတိုင်းအတာနဲ့ဆိုရင်ဒါတရားဝင်သတင်းထုတ်ပြန်ချက်တွေရမရေမှုပေါင်း1100အိမ်မှာမှကလေးတငယ်ကိုကျူးလွန်တဲ့အမှုက682မှုရှိရလို့ကျွန်တော်တို့သိရတယ်ပေါ့နော်။အဲ့တော့ကျွန်တော်တို့တနိုင်ငံလုံးတိုင်းတာနဲ့ဆိုရင်ဒီအမျိုးသမီးတွေနဲ့ကလေးတငယ်တွေရဲ့လုံခြုံရေးကမေးခွန်းထုတ်စရာတစ်ခုဖြစ်နေရပေါ့နော်။နောက်တစ်ခုကဘာသာရေးကိုကျွန်တော်တို့တွေကယုံကြည်မှုလွန်ကဲတယ်လို့ပြောတဲ့နေရာမှာဘာသာရေးမဟုတ်တာတွေလည်းကျွန်တော်တို့တွေကရှိရပေါ့နော်။အထူးသဖြင့်ကျွန်တော်တို့တွေက culture ပေါ့နော်။ဆိုတော့ culture ကိုကျွန်တော်တို့တွေကဘယ်လိုပြောရမလဲယဉ်ကျေးမှုလို့ကျွန်တော်တို့တွေကအသေးထားပြီးတော့မှမြင်လေးရှိရပေါ့နော်။ဒါပေမဲ့တကယ်တမ်းကျတော့ culture ကလူလုပ်တဲ့အရာတစ်ခုဖြစ်တယ်ပေါ့နော်။အဲ့တော့ကျွန်တော်တို့တွေကဒီလိုမျိုးဟိုခွန်တန်လိုမျိုးကိစ္စမျိုးဖြစ်လာမှဒီအခုပြောသလိုပေါ့ကျွန်တော်တို့တွေကနာမည်ကြီးလာပြီးတော့သိရပါတော့။ဒါပေမဲ့နေစဉ်ဘဝမှာရောကျွန်တော်တို့တွေကဒီဒေတာတွေကအမျိုးသမီးတွေပဲလားမဟုတ်ဘူးရှင်။ကျွန်တော်တို့တွေဒီ society ထဲကအမျိုးသမီးတွေအကုန်လုံးကပုံစံမျိုးမျိုးနဲ့ကျွန်တော်တို့တွေအမျက်ထုတ်ခံရတာပဲပေါ့နော်။ဥပမာတစ်ခုပြောရမယ်ဆိုလို့ရှင်ကျွန်တော်တို့မှာအယူအဆရှိရပါတော့။ဥပမာအမျိုးသမီးကဟိုအပြာထမ်းခံဟိုဘယ်လိုပြောရမလဲ object ပေါ့နော်။အမျိုးသားဆိုလို့ရှိရင်ကျမတို့တွေကပြဋ္ဌာန်းသူ subject ဆိုတဲ့အမြင်တွေပေါ့နော်အဲ့ဒီအမြင်တွေကဘာတွေဖြစ်စေလဲဆိုတော့အမျိုးသမီးဆိုတာကအပိုင်ဆိုင်ခံဆိုတဲ့အရာတစ်ခုပေါ့နော်အဲ့ဒါကိုယုံကြည်လိုက်စေတယ်ပေါ့အဲ့ဒါကိုလည်းအမျိုးသမီးရဲ့ကိုယ်တိုင်ကိုကလည်းနှစ်နှစ်ချက်ချိုက်နဲ့သဘောတကျနဲ့လက်ခံထားရတယ်ပေါ့နော်ဘာကြောင့်လဲဆိုတော့ဒီလိုမျိုးလက်ခံထားရအောင်လို့ကျမတို့တွေဟိုပြုတ်လုံနေတဲ့အခြေအနေတွေကိုလည်းကျမတို့တွေပြောဖို့လိုပါတယ်ပေါ့နော်ဘာလို့လဲဆိုတော့ဒီဟာကလည်းယုံကြည်မှုလွန်ကဲတဲ့ပုံစံပဲဥပမာကျမတို့အမျိုးသမီးတွေကအခြားသော gender ဖြစ်တဲ့အမျိုးသားပဲဖြစ်ဖြစ်တခြားသော gender တွေထက်ကိုယ့်ကိုယ်ကိုနှိမ်ကြတယ်လို့ကြည်ကြည်နဲ့နဲ့လက်ခံထားတာကိုကကျမတို့တွေကဒါလွန်ကဲတဲ့ယုံကြည်မှုပုံစံတစ်မျိုးဖြစ်နေပြီလို့ကျမထင်ပါတယ်ပေါ့နော်အဲ့တော့နေ့စဉ်ဘဝမှာကျမတို့တွေဒီလိုမျိုးလိန်ပေါ်မှာအခြေခံပြီးတော့မှကျမတို့တွေခွဲခြားဆက်ဆက်မှုတွေအကုန်လုံးကိုမေးခွန်းထုတ်ဖို့လိုပါတယ်ပေါ့နော်။အဲနောက်ပြီးဘဟုသုတပေးရမယ်ဆိုတဲ့အပိုင်းမှာလည်းကျမတို့တွေကတော်တော်များများဘဟုသုတဆိုတာကပေးသူနဲ့ယူသူပေါ့နော်။အထက်စီးနဲ့အောက်
အောက်စီးလို့ကျွန်တော်တို့ရထင်ကြတယ်တကယ်တမ်းကျတော့ကျွန်တော်တို့တွေကျွန်တော်တို့လူဖွဲ့စီမှာဖြစ်နေတဲ့ခုနကအခုပြောတဲ့ပြဿနာလို့မျိုးဆိုလို့ရှိရင်အတူတူဝိုင်းစဉ်းစားပြီးတော့မှကျွန်တော်တို့တွေကအဖြေရှာဖို့လိုပါတယ်ရှင်အဲပြီးတော့ဘာလို့လဲဆိုတော့ကျွန်တော်တို့တွေကဒေသနဲ့ဒေသနဲ့ဖြစ်တဲ့ပုံစံမတူဘူးအမျိုးသမီးတွေရင်ဆိုင်နေရတဲ့ပြဿနာတွေအခက်အခဲတွေကလည်းတနေရာနဲ့တနေရာနဲ
တို့ဒီလိုမျိုးဖြစ်အောင်လုပ်ထားတဲ့အခြေအနေတွေရောကျမတို့တွေကမေးခွန်းမထုတ်တော့ဘူးလားပေါ့ကျမတို့တွေတို့ကိုယ်တိုင်ကိုယ်ကအပိုင်ဆိုင်ခံဖြစ်ပါတယ်ဆိုပြီးတော့မှကြီးကြီးနက်နက်လက်ခံထားအောင်လုပ်ထားတဲ့အခြေအနေတွေရောကျမတို့ကမပြောတော့ဘူးလားပေါ့နော်အဲ့တော့ကျမတို့ကဘုသူတ္တပေးတဲ့နေရာမှာပေးသူနဲ့ယူသူဆိုတဲ့အယူဆဆိုတာအထက်ပေါ့နော်ကျမတို့တွေအတူတူစဉ်းစားပြီးတော့မှအချိန်ယူပြီးတော့မှမေးခွန်းနေပြန်ထုတ်မယ်အဖြေတွေဝိုင်းရှာမယ်ဆိုရင်တော့ကျမတို့တွေတစုံတရာတော့ပြောင်းလဲမှုရလိုက်နိုင်မယ်လို့ထင်ပါတယ်ရှင်အမပြောရလဲကောင်းပါတယ်ဒါပေမဲ့အခုဟိုဒီလိုမျိုးဖြစ်နေတာကလေဟိုအရင်တုန်းကဒီရှေးရိုးအယူအဆတွေကြောင့်လည်းပတ်သက်တယ်ပေါ့နော်အဲ့တော့ဒီရှေးရိုးကဒီတယူတန်ဆွဲလာတဲ့အရာဝတ္ထုတွေကိုညီမတို့ကဒီလိုသူတို့ကမေးခွန်းပြန်ထုတ်တာရောပြီးသူတို့ကပေါ့နော်ဒီလိုမျိုးအသိပညာပေးဖို့ကြတော့မှဘယ်လိုလုပ်ရမလဲသူတို့ကဟိုပေါ့နော်ဟိုဒီတမန်ရိုးကြအတူကြီးထဲမှာသူတို့ကဝင်နေပြီအဲ့ဒါကိုပြန်ပြီးတွန်းလှန်ဖို့အတွက်ကြတော့ဘယ်လိုမျိုးတွေလုပ်တင်တယ်လို့အမှကြံပြချင်လဲအရင်ဆုံးကတော့သူတို့နဲ့ငါတို့ဆိုတာအရင်ဆုံးဖြောက်အောင်ပေါ့နော်ဘာလို့လဲဆိုတော့ကျမတို့အားလုံးအတူတူဘာလို့လဲဆိုတော့ဒီစနစ်အောက်မှာအားလုံးကအဖိနှိတ်ခံရတဲ့အနေအထားမှာရှိနေရပေါ့နော်အနေအထားမှာရှိနေဆိုတော့ဘယ်သူမှဘယ်သူထပ်ပူတာပြီးတော့မှပညာပေးရမယ့်အနေအထားမျိုးမှာရှိမနေဘူးလို့ကျမကတော့မြင်တယ်အဲ့တော့ကျမတို့အရင်ဆုံးကကျမတို့ရဲ့ဒီဖွဲ့စည်းပုံပေါ့လူဖွဲ့စည်းstructure ကိုကြည့်မယ်ဆိုရင်အရန်ကိုအထက်အောက်သွားတဲ့ပုံစံဖြစ်နေရပေါ့နော်အဲ့ဒီပုံစံလေးကိုကျမတို့တွေကအရင်ဆုံးမေးခွန်းထုတ်ပြီးတော့မှခုနကကျမပြောသလိုပဲအတူတူဝိုင်းပြီးတော့မှစဉ်းစားတဲ့ပုံစံမျိုးပေါ့နော်ပြီးတော့ဒီ issue ကငါနဲ့ဆိုင်တယ်နဲ့ဆိုင်နေဆိုတာထက်ပေါ့နော်အမျိုးသမီးရင်းနဲ့ပဲဆိုင်နေဆိုတာထက်ဒါဒီကျမတို့အားလုံးရဲ့ issue ဖြစ်တယ်ဆိုတာကိုကျမတို့တွေကမြင်ဖို့လိုတယ်။ဘာကြောင့်လဲဆိုတော့ခုနညီမပြောသလိုပဲကျမတို့တွေကဘာသာရေးကိုအကြောင်းပြပြီးတော့ culture ဆိုတဲ့ခေါင်းစဉ်အောက်မှာပေါ့နော်ကျမတို့တွေအမျက်ထုတ်ခံနေရတာတော့ကျမတို့အမျိုးသမီးတွေရောအမျိုးသားတွေရောအကုန်လုံးကတော့အတူတူပဲရှိနေရပေါ့နော်အဲ့တော့အမျိုးသမီးတွေကဘာလို့ပို့ပြီးတော့မှပို့ဒီအမျက်ထုတ်တာကိုပို့ခံရတယ်လဲဆိုတော့ကျမတို့မှာအယူဆရှိတယ်အမျိုးသမီးဆိုတာတဆင့်နေတယ်အားနည်းတဲ့လူသားတွေဆိုတဲ့အမြင်တွေရှိတယ်ဒီအမြင်တွေကလည်းအမျိုးသမီးကိုယ်တိုင်ချင်းနဲ့နဲ့လက်ခံထားရတယ်ပေါ့နော်ဒါကိုကျမတို့တွေအရင်ဆုံးကျမတို့ဘာဖြစ်နေလဲဆိုရဲပြဿနာကိုကျမတို့အရင်ရှာပြီးတော့မှဒီပြဿနာကိုအလယ်မှာချပြီးတော့မှအားလုံးအတူတူစဉ်းစားမယ်ဆိုရင်ဖြစ်ပေါ့နော်ကျမတို့တွေကပညာပေးတဲ့သူပညာယူတဲ့သူဆိုရဲဒီ hierarchy ကိုကျမတို့တွေဖျောက်ပြီးတော့မှအတူတူစဉ်းစားမယ်ဆိုရင်ကျမတို့ခုနကပြောသလိုပဲအပြောင်းလဲတစ်ခုခုတော့ဖြစ်လာမယ်လို့ထင်တယ်ရှင်ဟုတ်ကိုကျော်ခအောင်အဲ့ဒီကိစ္စပေါ်မှာဘယ်လိုမျိုးသုံးသပ်ချင်လဲကျွန်တော်မြင်တာကတော့အခုဖြစ်တဲ့ကိစ္စတွေကအသိပညာနယ်ပါမှုဘ ഹു ဒုရနယ်ပါမှုနောက်ယုံကြည်မှုအယူသဲမှုတွေပေါ်မှာအခြေခံပြီးတော့ဖြစ်တာပေါ့နော်ဖြစ်တဲ့ဟာတွေကိုဒီမီဒီယာတွေအနေနဲ့ဟိုဖော်ထုတ်ရေးသားတဲ့ပေါ့နော်ဒီတချို့ဆိုလို့ရှိရင်တချို့ဒီအမျိုးသမီးဖွဲ့စည်းတွေမှာတော့မှသူတို့မှာဒီဘာသာရေးဆရာတွေကနဲ့ဖြစ်တဲ့ပြဿနာတွေသူတို့ရှိမှရှိတယ်ဒါပေမဲ့ဒီဟာကိုဖော်ထုတ်လိုက်လို့ရှိရင်သူတို့ဘယ်လောက်ထိရိုက်ခတ်လာနိုင်မလဲဘာသာရေးနဲ့ပတ်သက်ပြဿနာတွေကဒီဒီလာနဲ့ sensitive ဖြစ်တယ်လေအရန်ကိုထိလွယ်ရှာလွယ်ဆိုတော့တရားကိုထုတ်ပြလိုက်ရင်ဘာဖြစ်သွားနိုင်လဲဆိုတော့ဟိုမျိုးရှိရကျွန်တော်တို့လည်းအရှိမအမှုတွေရေးခဲ့တာအများကြီးရှိရဘာသာရေးဆရာတွေနဲ့ဒီဟိုအမျိုးသမီးတွေပုံမှန်ဒီလိုဟိုအတ္တမကျင့်တဲ့ကိစ္စတွေဒီလူမှုပဲလုပ်တဲ့ကိစ္စတွေအများကြီးရှိရဆိုတော့ဒါတွေကတရားတွေကိုကျွန်တော်မီဒီယာတွေအနေနဲ့တိတိယယောက်ဖော်ထုတ်ရမယ်ဒီကိစ္စတွေလုပ်နေတဲ့လူတွေအနေနဲ့တရားဖော်ထုတ်ရမယ်ထုံးနေသူပေါ့နော်အစိုးရအနေနဲ့လည်းဒီຢာတွေကိုထိထိရောက်ရောက်အရေးယူပေးမယ်ဆိုရင်တော့ဖြစ်နိုင်တယ်။ဘာကြောင့်လဲဆိုတော့ဒီຢာတွေဖြစ်တဲ့နေရာအများစုကဒီအသိပညာနယ်ပါးတဲ့နေရာတွေဟာခုနပြောသလိုအယူသဲတဲ့နေရာတွေမှာဖြစ်လေဖြစ်တာရှိရဆိုတော့ဒါတွေကိုဖော်ထုတ်မယ်ထိထိရောက်အရေးယူဖို့လိုမယ်လို့ကျွန်တော်တော့ထင်တယ်။ဟုတ်ပါတော့အခုဖြစ်နေတာဟိုပေါ့နော်ဒီမြို့ပေါ်မှာလည်းရှိရဲ့အဲ့တော့ဟိုအမားဆိုရင်ဘယ်လိုမြင်လဲတိုင်းသားဒေသတွေမှာပုံပြီးဖြစ်တာများလား။ဘာဖြစ်လို့လဲဆိုတော့တိုင်းသားဒေသလူတွေကြတော့ဒီမြို့ပေါ်ကလူတွေနဲ့အမျက်ထောက်ခံရတဲ့ပုံချင်းကဒီကိစ္စကမတူဘူး။မြို့ပေါ်ကလူတွေကဘာပြောသူတို့ထားစာလို့ရှိရင်ကြတော့သူတို့သိရပုံစံတစ်မျိုး။တိုင်းသားဒေသကြတော့သူတို့ကဘာမှမသိအရန်ကိုရိုးသားကြတဲ့ပေါ့နော်။အဲ့လိုပုံစံလေးရှိရဲ့ဆိုတော့ဘယ်လိုမျိုးပုံစံနေအမျက်ထောက်ခံရတဲ့ကွာလဲမ။အဲယူသားရဲဆိုတဲ့ဟာလေးဆိုတော့ကျမတငယ်ချင်းမနေ့တော့ကျမတငယ်ချင်းကချင်းအမျိုးသမီးပါအဲသူပြောတာလေကျမတတိယရယ်ပေါ့နော်ငားတဲ့ငါ့ကိုအဲ့လိုမျိုးယူသားတဲ့တိုင်းသားလေးလို့ပြောတဲ့ဟာကိုငါတိတ်ပြီးတော့မှလက်မခံချင်းဦးလေယူသားရယ်လို့ပြောလိုက်တာယူအရယ်နင်တို့ကအမျက်ထောက်ခံနေရတယ်ဆိုပြီးတော့မှတစင်းနေပြောလိုက်တယ်လို့ပဲခံစားရတယ်လို့သူကပြောဘူးတယ်ပေါ့နော်အဲ့တော့ခုနကပြောသလိုပဲအမျက်ထောက်
ခံရတဲ့ပုံစံချင်းတာမတူတာပေါ့နော်ဘယ်ဟာကပုံများကြီးပုံနေလဲဆိုတော့ကျမတို့ပြောဖို့ကတော့အရန်ခတ်တယ်ဒါပေမဲ့ခုနကပြောသလိုမျိုးပဲကျမတို့ကမျိုးပြမှနေတော့အခွင့်အလမ်းပုံများတယ်ခုနကပြောသလိုပဲကျမတို့တွေကမီဒီယာတွေရှိမယ်စာဖတ်ဖို့အခွင့်အလမ်းတွေပုံများမယ်ကျမတို့တွေဖွင့်ပြောဖို့အတွက်ကိုကျမတို့တွေကိုအထောက်ပံ့ပေးနေတဲ့အခြေအနေတွေကတော့ပုံပြီးများမယ်ပေါ့နော်အဲအဲ့တော့ကျမတို့တွေကဟိုကတော့ပညာမတက်လို့အသိပညာနည်းလို့ပြောရင်ကျမတို့ကနည်းနည်းတော့ပို့ပြီးတော့ဟိုကျမထင်တာပြောတာပါနည်းနည်းများအထက်စီးဆံမလားပေါ့နော်ဘာလို့လဲဆိုတော့ကျမတို့ရဲ့ပညာရေးစနစ်ကိုကျမတို့ပြန်ကြည့်မယ်ဆိုရင်ပညာရေးရဲ့ရည်မှန်းချက်ထဲမှာပိုကောင်းတဲ့မျှတတဲ့လူ့အဖွဲ့အစည်းစီသွားဖို့ဆိုတာထက်ပေါ့နော်နောက်တစ်ခုကကျတော့ကျမတို့တွေဟိုအခုလက်ရှိဖြစ်နေတဲ့အခြေအနေတွေကတရားရဲ့လားလို့မေးခွန်းထုတ်တဲ့ဟို space တွေမရှိနေတာကိုလည်းကျမတို့တွေကဟိုပြောရလိမ့်မယ်ပေါ့နော်အဲ့တော့ဟိုခုနကပြောသလိုမျိုးပဲဘယ်နေရာတော့အမျက်ထုတ်ခံရတာပုံများလဲဆိုတော့ကျမတို့ပြောဖို့ခက်တယ်ဘာလို့လဲဆိုတော့အမျက်ထုတ်ခံရတဲ့ပုံစံလည်းနှစ်ခုရှိတာဟိုတစ်ခုကကျတော့ကျမတို့တွေ visible ဖြစ်တယ်ထင်သာမြင်သာဥမာ content လိုကိစ္စမျိုးတစ်ခုကကျတော့ invisible ဖြစ်မယ်ဥမာဆိုရင်ကျမတို့ကြောင်ကြောင် media တွေမှာဆိုရင်အမျိုးသမီးတွေကိုဟိုပေါ့နော်အဲ့မှုကိစ္စလောက်ရတဲ့သူမျိုးတွေเนาะဒါမှမဟုတ်လို့ရှင်လဲဒီအမေတွေကတာသမီးတွေရဲ့ဝေယဝိစာကိုအဓိကလောက်ရမဲ့သူမျိုးတွေဒါမှမဟုတ်လို့ရှင်လဲကျမတို့တွေရုပ်ရှင်ကားတွေထဲမှာဆိုရင်အမျိုးသမီးတွေကအများတန်းအနစ်နာခံပေးဆက်မှမိမကောင်းမိမမြတ်ဆိုတဲ့အယူအဆတွေဒါတွေကလည်းအမျိုးသမီးတွေပုံမှန်အမျက်ထုတ်တဲ့ပုံစံတစ်မျိုးပဲဆိုတော့အမျက်ထုတ်ခံရတဲ့ပုံစံသာမတူနေတယ်အမျက်ထုတ်ခံရတာချင်းကတော့အတူတူပဲလို့ကျမကတော့မြင်တယ်ပေါ့နော်ဘယ်ဟာကပုံများတယ်ပုံနေတယ်လို့ကျမတို့ကပြောလို့မရတဲ့အခြေအနေမှာရှိရလို့ကျမတို့မြင်ပါတယ်ရှင်ဟုတ်အခုနောက်ပိုင်းရပါတော့เนาะကိုဒီအမျိုးသမီးအကိစ္စနဲ့ပတ်သက်ပြီးလှုံရှားတဲ့အမျိုးသမီးတွေရောအမျိုးသားတချို့လည်းရှိကြရပေါ့အဲ့တော့ဟိုပေါ့เนาะဒီအလိမ်မိုင်းဆိုင်ရာအကိစ္စတွေမဟုတ်ပေါ့เนาะဒီအမျိုးသမီးအခွင့်အရေးတွေရပေါ့ဒီခုနအမပြောသွားသလိုပေါ့เนาะပုံစံမျိုးစုံမှာဒီလိုမျိုးဟိုကိစ္စတွေအကုန်လုံးကိုပေါ့เนาะတဖြည်းဖြည်းနဲ့ဒီအမြင်တွေပြောင်းလဲလာဖို့လုံနေတဲ့ကိစ္စတွေရောဘယ်လောက်ထိအောင်တိုးတက်လာပြီလို့ကိုမြင်လဲအဲ့ဒါလေးဒါဟိုဒီဘက်ကနေပြီးတော့ဟိုဘယ်လောက်ထိဟိုလှုပ်ခွင့်ပေးမလဲဘယ်လောက်ထိဟိုဟာလုတ်ခွေရမလဲဆိုတဲ့ဟာပုံမှန်လဲမူတည်တယ်ထင်တယ်ဒီအခုဟိုဟာဘယ်နမူနာပြောရမယ်ဆိုလို့ရှိရင်အခုဒီခွန်တန်ကိစ္စပေါ့နော်ဒီလိန်ပိုင်းဆိုင်ရာအမျက်ထုတ်တဲ့ခွန်တန်ရဲ့ကိစ္စမျိုးဆိုလို့ရှိရင်ဒါဟိုချုပ်ပြောရမယ်ဆိုလို့ရှိရင်တံမျိုးမဖြစ်အောင်ဒီအသိပညာပေးလုပ်ငန်းတွေလုပ်ဖို့လိုလိမ့်မယ်အထူးသဖြင့်တော့ဒီအမျိုးသမီးရေးဆောင်ရွက်နေတဲ့အဖွဲ့အစည်းတွေဒီ NGO တွေနဲ့ဒီအစိုးရနဲ့ပူးပေါင်းပြီးတော့ပေါ့နော်ဒီလိုဒေတာတွေမှာအမျိုးသမီးငယ်တွေလိမ်မန်းဆိုင်ရာအမျက်ထုတ်မခံရအောင်ဘယ်လိုသင်တန်းတွေပေးမလဲပေါ့နော်ဘယ်လောက်ထိဟိုသူတို့ပူးပေါင်းဆောင်ရွက်ပေးမလဲအစိုးရအနေနဲ့လည်းဒါပူးပေါင်းဆောင်ရွက်တယ်ဆိုလို့ရှိရင်တော်တော်အဆင်ပြေတယ်အဲ့ဒီဟာတွေကတကယ်တကယ်တော့ဟိုမြန်မာပြည်မှာအဲ့လောက်မရှိသေးဘူးဟိုအစိုးရအနေနဲ့ရှင်းရှင်းပြောအစိုးရအနေနဲ့ပူးပေါင်းဆောင်ရွက်မှုကအဲ့လောက်အားမကောင်းဘူးဟိုဒီ NGO တွေအမျိုးသမီးဖွဲ့စည်းတွေဆိုလို့ရှိရင်သူတို့ကသူတို့ပဲဟိုရောက်နိုင်တဲ့လောက်ကိုတွားနေရတဲ့အခြေအနေမှာပဲရှိရယ်ဆိုတော့ဒီအမျိုးတွေပါပြဖို့အတွက်ဆိုလို့ရှိရင်တကယ်ကိုအစိုးရကိုယ်နိုင်ကိုလည်းပူးပေါင်းဆောင်ရွက်မှုလိုအပ်တယ်ဒီအသိပညာပေးတွေဆိုလို့ရှိရင်လည်းအမြန်လုပ်ဖို့လိုအပ်တယ်ဒါခွန်တန်ကိစ္စတစ်ခုတည်းပဲရှိသေးတယ်ဒီလင်မန်းဆိုင်အမြတ်တို့ကဒါတခြားတော့အကြောင်းအရာတွေရှိတယ်မကြသေးခင်ဆိုလို့ရှိရင်2015လောက်ကဖြစ်မှတည်းနဲ့ဒီ20မြို့နယ်ထဲမှာဆိုလို့ရှိရင်ဒီဟိုပါဗောဒီကလေးတွေကိုဟိုကုသတဲ့အခါမှာဒီပျောကနဲ့ကုတဲ့ကိစ္စမျိုးဒါမျိုးတွေလည်းရှိတယ်လေဆိုတော့ဟိုအသိပညာပေးလုပ်ငန်းတွေကတကယ်ကိုထိထိရလုပ်ဖို့လိုတယ်ဟို NGO တွေအမျိုးသမီးဖွဲ့စည်းတွေနဲ့အတူအစိုးရအနေနဲ့လည်းတကယ်ထိထိရပေါင်းပြီးလှုပ်ဆောင်ပေးဖို့လိုတယ်လို့ကျွန်တော်ထင်တယ်ဟုတ်မပြောလဲဟန်ရှင်အခုပေါ့နော်ဒီလိုမျိုးဒီအမျိုးသမီးတွေကိုဒီလိမ်ပိုင်းဆိုင်ရာအမျက်ထုတ်ခံရမှုကိစ္စတွေပါဝင်ပေါ့နော်ဒီလိုမျိုးအခွင့်အရေးပိုင်းနေမှာပါပေါ့နော်ထိရောက်တဲ့ဒီအကာအကွယ်ပေးမှုတွေသိပညာပေးမှုတွေကရောပေါ့နော်ဘယ်လိုမျိုးဆက်ပြီးလှုပ်ဆောင်တင်တယ်လို့အမမြင်လဲရှင်ဦးတွေကြီးကကျွမ်းကျင်တဲ့သူတွေနဲ့လည်းကျမတို့ကပူးပေါင်းဆောင်ရွက်ဖို့လိုတယ်အဲနောက်တစ်ခုကကျတော့ကျမတို့တွေပေါ့နော်ဒီလက်ရှိအမြင်တွေပေါ့ကျမတို့တွေဒီအမျိုးသမီးကဥပဒေကာကွယ်ပေးတဲ့နေရာမှာလည်းအမျိုးသမီးကအားနည်းလို့ဒါမှမဟုတ်လို့ရှင်မစင်စားတတ်လို့ကာကွယ်ပေးရဆိုတာချက်ခုနကပြောတဲ့ဒီအမျိုးသမီးတွေကိုအားနည်းအောင်လုပ်ထားတဲ့အခြေအနေတွေကနေကာကွယ်ပေးရတာဆိုတော့ရှင်းရှင်းလင်းလင်းနဲ့ကျမတို့တွေကမြင်နေဖို့လိုတယ်။နောက်တစ်ခုကကျတော့ဥပဒေကိုအတည်ပြုမဲ့ဆုံးဖြတ်ချက်ချမဲ့သူတွေပေါ့နော်။အဲ့လူတွေရဲ့အမြင်ကျေမှုဒီ feminist perspective ကနေသူတို့ဘယ်လောက်ထိထည့်သွင်းစဉ်းစားနိုင်တယ်လဲဆိုတာကလည်းအရန်ကိုအရေးကြီးရပေါ့နော်။ဘာလို့လဲဆိုသူတို့ရဲ့ဆုံးဖြတ်ချက်ပုံမှာလည်းဒီအကာအကွယ်ကလည်းမူတည်နေရပေါ့။နောက်တစ်ခုကကျတော့ကျမတို့တွေကဖြစ်လာမှကာကွယ်တာထက်မဖြစ်ခင်ကတည်းကကျမတို့တွေဘာတွေလုပ်တင်တယ်လဲပေါ့။အကုန်လုံးအတူတူဘာလို့လဲဆိုခုနကပြောခဲ့သလိုပဲတနိုင်ငံလုံးကအမျိုးသမီးတွေရဲ့ issue ကရင်ဆိုင်ရတဲ့အခြေအနေကမတူတဲ့အတွက်ကြောင့်မို့ဒီအမျိုးသမီးတွေအားလုံးရဲ့အတန်ပါလာအောင်လို့ကျမတို့တွေကအစိုးရကနေဦးဆောင်ပြီးတော့မှကျွန်တော်တို့အမျိုးသမီးအဖွဲ့တွေရောမီဒီယာတွေကဘယ်လိုမျိုးဒီအမျိုးသမီးတွေရဲ့အတန်ကိုနားထောင်မလဲပေါ့နော်အဲ့ဒါလေးလည်းတစ်ချက်ကျွန်တော်တို့စဉ်းစားဖို့လိုတယ်ပေါ့နော်ဟုတ်ကဲ့ပါမပြောလဟန်ရောကိုကျော်ခါရောကျေးဇူးတင်ပါတယ်ရှင့်